အားလုံးပဲမင်္ဂလာပါ Kadu Keyboard နဲ့ Fog ကို proof ဖောက်ထားတဲ့ Android phone မှာသွင်းနည်းကိုပြောပြပေးမှာဖြစ်ပါတယ်ပထမအဆုံးကကျွန်တော်တို့ရဲ့ Kadu Keyboard ကိုသွင်းမှာဖြစ်ပါတယ် Kadu Keyboard သွင်းပြီးသွားပြီဆိုတော့ကျွန်တော်တို့ Kadu Keyboard မှာကျွန်တော်တို့ဒီ keyboard လေးကို enable လုပ်ပေးမှာဖြစ်ပါတယ် enable လုပ်မှကျွန်တော်တို့ keyboard ကိုထွက်ပေါ်လာမှာဖြစ်ပါတယ်ပြီးသွားရင်ကျွန်တော်တို့ select keyboard လာမှာဖြစ်ပါတယ် select keyboard ဆိုတော့ကျွန်တော်တို့ default ဒီ keyboard ကိုအသုံးပြုမှာဖြစ်တဲ့အတွက်Kadu Keyboard ကိုဆက်လက်မှာပါပြီးရင် test လုပ်ကြည့်ပါကျွန်တော် fog က Kadu fog ကမှန်ကရောက်ရှိနေပြီဘုံမှာမဟုတ်ပါဘူးဒါကြောင့်မလို့ Kadu fog ကိုသွင်းဖို့အတွက် ES file explorer manager ကိုအသုံးပြုပြီးတော့ကျွန်တော်တို့ fog ကိုသွင်းတဲ့ပုံစံนี้လုပ်မှာဖြစ်ပါတယ်ပထမဆုံးကျွန်တော်တို့ system မှာဒီ menu မှာကျွန်တော်တို့ root explorer လေးကိုကျွန်တော်အမှန်ချစ်ပေးရမှာဖြစ်ပါတယ်ကျွန်တော်ချစ်ပြီးသားဖြစ်နေတဲ့အတွက်ဖြစ်နေတာဖြစ်ပါတယ်ပြန်ချစ်ပေးပါပြီးရင်ကျွန်တော်တို့ရဲ့ဒီ Kadu file လေးကိုကျွန်တော်တို့ Kadu phone kadu.ttf ဆိုတဲ့ file လေးကို copy ကူးပါပြီးရင်ကျွန်တော်တို့ root location ရှိတဲ့နေရာကိုတွားပါဘယ်နေရာမှာရှိလဲဆိုတော့ကျွန်တော် root file နေရာ system တွေက font ဆိုတဲ့နေရာကိုတွားပါပြီးရင်ကျွန်တော်တို့ရဲ့ Kadu keyboard လေးKadu font လေးကို phone Kadu font လေးကို paste လုပ်လိုက်ပါဒါဆိုရင်ကျွန်တော်တို့ system တွေကိုကျွန်တော် font ရောက်သွားပါပြီဒါပေမဲ့ကျွန်တော်တို့စပြီးသုံးပြုလို့ရအောင်မဟုတ်ပါဘူးကျွန်တော်တို့ roboto regular ဆိုတဲ့ file font ကိုရှာပါပြီးရင်အဲ့ file ကိုကျွန်တော်တို့နာမည်ပြောင်းပါဘာနာမည်ပြောင်းရမလဲဆိုတော့ roboto regular 1ဆိုတဲ့နာမည်ကိုပြောင်းပေးလိုက်ပါပြီးရင်ကျွန်တော်တို့ခုနကကျွန်တော် paste လုပ်ထားတဲ့ phone Kadu file လေးကိုတွားပါပြီးရင် rename ပြင်ပါကျွန်တော်ခုနကသုံးတဲ့ roboto regular ဆိုတဲ့နာမည်ကိုပြောင်းပြီးတော့ထည့်ပေးပါ okay လိုက်ပါပြီးရင်ကျွန်တော်တို့ဒီ phone ကို reboot ချပေးရမှာဖြစ်ပါတယ်ဒါမှကျွန်တော် file ကအမှန်ကယ်အလုပ်ဖြစ်ပါတယ် reboot ချပြီးလို့ keyboard ကို test လုပ်ကြည့်မယ်ဆိုရင်ကျွန်တော်မှန်ကန်နေတဲ့ Kadu keyboard နဲ့ file ကိုရရှိမှာဖြစ်ပါတယ်ကျေးဇူးတင်ပါတယ်ခင်ဗျာ